န်းခင်းလို့စိတ်နှံ့စုပြီးတဲ့နေရာတွေကိုသွားကြံတာစိတ်စိတ်တဲ့နေရာပေါ့နော်ဥပမာလူပန်းကြံတွေပါပြီးလို့အပြင်းကြီးပေါ့အဲ့လိုလူစီစီကားကားအိနေရာကြောက်လဲစိတ်မသွားကြံညီမကန့်ကြီးတွေသွားတာနှစ်သက်ပါတယ်လူနည်းနဲ့ပြီပြီကားကားအများမျိုးလေအဲလူစီကားတဲ့နေရာမျိုးတွေအဲ့လိုမျိုးပတ်ဝန်းကျင်စိတ်နှံ့စုပြီးတဲ့နေရာမျိုးတွေအဲအားမျိုးဆိုရန်သွားကြံတာပေါ့စိတ်ထေပြောင်းမှုပေါ့အရန်ဟိုစိတ်ပင်ပန်းအလုပ်တွေမှာစိတ်ပင်ပန်းမယ်ဆိုလို့ရှိရင်တော့ဘယ်လိုမျိုးပျော်ရွှင်မှုတွေရှိနိုင်ပါလဲတော့စိတ်လွတ်လပ်လို့ပေါ့နော်အင်းဘယ်လိုသားမလဲဆိုပျော်မှာပေါ့ခုခီးသားလည်းကြုံမဲ့တော့လည်းတကယ်ချင်းနေအဖွဲ့လိုက်ပဲသွားကျင်တာပရိသမခင်ဗျာခီးသားရာကျွန်တော်ယနေ့ခင်မှာဆိုလို့ရှိရင်တော့ fashion တစ်ခုလိုမျိုးရေပန်းစားလာပြီဖြစ်ပါတယ်အဲယခုလိုမျိုးပွင့်လင်းရာတွေရောက်လာတဲ့အချိန်ဒီမှာကျွန်တော်လူတွေများများကခီးသားဖို့အတွက်ကိုစိတ်ရတက်တယ်ရှိကြပါတယ်အဲ့တော့ခီးသားတဲ့အခါမှာကျွန်တော်ပြောရှင်စရာကောင်းတဲ့ခီးစဉ်လေးတခုဖြစ်ဖို့အတွက်ကျွန်တော်ဘလူးမင်းချောင်းလေးတည်တင်တယ်ခီးသွားနဲ့ပတ်သက်ပြီးတော့တည်သားတင်တဲ့ချက်ကလေးကိုကျွန်တော်ဒီစီစဉ်ကနေပြီးတော့မျှဝေပေးမှာပါဒီစီစဉ်ရဲ့နာမည်ကတော့ကျွန်တော်ဒီတစ်ပတ်ရဲ့ Social Trip for Traveling ဆိုတဲ့စီစဉ်ကနေပြီးတော့ပထမဆုံးတင်ဆက်ချင်တာကတော့ယခုလိုမျိုးစောင်းရည်ကလာမှာခီးသွားမယ်ဆိုလို့ရှိရင်တည်သားတင်တဲ့ချက်ကလေးကိုကျွန်တော်ကမျှဝေပေးမှာဖြစ်ပါတယ်ဗျာအဲ့တော့ခုခီးသွားဖို့စိတ်ကူးတဲ့ဒီအကုန်လုံးကဒီလိုပဲလေးကိုဆက်လက်ပြီးကြည့်ရှုအားပေးကြပါဦးခင်ဗျာကျွန်တော်အချက်ကလေးနဲ့ပြပြသွားမှာဖြစ်ပါတယ်နံပါတ်1ချက်ကတော့ကျွန်တော်ခီးသွားရမယ်ဆိုလို့ရှိရင်ဒီကိုသွားမဲ့ခီးရဲ့ပတ်သက်ပြီးတော့ဒီရာသီဥတုအခြေအနေလေးကိုစုံစမ်းထားဖို့လိုပါတယ်အဲဥပမာကျွန်တော်ကဒါပင်လယ်ပြင်ကိုသွားမှလားဒါမှမဟုတ်ရှင်ကျွန်တော်တောင်ပေါ်တက်မှလားအဲ့လိုမျိုးဒီဆုံးဖြတ်ပြီးသွားလို့ရှိရင်ကိုသွားမဲ့ခီးနဲ့ဒီရာသီဥတုအခြေအနေကလည်းအမတန်မောက်အရေးကြီးပါတယ်အဲ့ဒါဆိုတော့ဒီခုခီးထွက်တဲ့အချိန်မှာဒီအမတ်တမဲ့ပေါ့နော်ဒီရာသီဥတုမကောင်းဆိုလို့ရှိရင်ကျွန်တော်ရဲ့ခီးစဉ်တွေကဒီ fashion champion မျိုးရပဲနဲ့ဒီအခက်အခဲတွေကြုံတွေ့နိုင်ပါတယ်အဲ့တော့ကျွန်တော်ကခီးသွားမယ်လို့ဆုံးဖြတ်ပြီးလို့ရှိရင်ဒီရက်မှာဒီရာသီဥတုရှင်တွေဘယ်လိုရှိရဲဆိုတာတွေအဲပါစုံလန်းတင်ပါတယ်ဒါအပြင်ကျွန်တော်ဒီရှေ့ရသွားခဲ့တဲ့သူတွေကိုလည်းကျွန်တော်မေးမြန်းပြီးတော့လည်းဒီအချိန်လေးကိုကျွန်တော်မေးလို့ရပါတယ်အဲတခါလေးမှာကျွန်တော်ပေါ့ဆာပြီးတော့ပေါ့နော်ဒီသွားချင်တာပဲသိတယ်ဘာမှမမေးမဆက်မဲ့သွားတယ်ဟိုရောက်တဲ့အခါမှာကျွန်တော်ရေကြီးတာလေးမိုးရွာတာလေးအဲနောက်ပြီးတော့အခုလိုမျိုးကာလမှာဆိုလို့ရှိရင်အရန်ချမ်းတဲ့ဟာတွေကိုကျွန်တော်ဖြစ်တတ်ပါတယ်အဲဒီအခါမှာအဲကျွန်တော်ခီးစဉ်ကဘလိုလားဗန်နဲ့အန်နီတွေကြုံတွေ့နိုင်ပါတယ်အဲ့တွေ့ကျွန်တော်ခီးသွားရမယ်ဆိုလို့ရှိရင်နံပါတ်1လောက်ရမယ်ချက်ကတော့ကိုသွားမယ်ခီးစဉ်နဲ့ပတ်သက်တဲ့ဒီရာသီဥတုအခြေအနေလေးကိုမေးမြန်းဆုံးဖြတ်ထားဖို့လိုပါတယ်ဗျာပြည်သမားခင်ဗျာအဲနံပါတ်1ချက်ကတော့ကျွန်တော်ခီးတစ်ခုထပ်တော့မယ်ဆိုလို့ရှိရင်တော့အမျိုးကြီးကိုကျမ်းမာရေးကောင်းမကောင်းဆိုတော့စစ်ဆေးသင့်ပါတယ်ဒီချက်ကလည်းအမှန်တမ်းရေးကြည့်ပါတယ်ဘာလို့လဲဆိုတော့ဒီတစ်ခါလေးကြောက်လို့ရှိရင်ကျွန်တော်ခီးသွားကျင်တာပဲသိပြီးတော့အမျိုးကြီးကိုကျမ်းမာရေးကောင်းမကောင်းကိုခံကောင်းမကောင်းကိုသတိမိနေတတ်ပါတယ်အဲ့ခါမှာအဲခီးလန်းရှောင်းမှာမလိုလားတဲ့ပြဿနာတွေနောက်ပြီးတော့မိမိကိုဒီအရင်ကြီးပေါ့နော်ဒီအပြင်းမခံတဲ့ခါကျတော့ကိုခံမကောင်းမနဲ့ကျမ်းမာရေးထိခိုက်တာတွေလည်းဖြစ်တတ်ပါတယ်အော်ခီးသွားရဆိုတာအာသာမတက်ပူရဲ့ကိစ္စတစ်ခုဖြစ်ပါတယ်အဲ့ဒီအတွက်ကျွန်တော်ခီးသွားမယ်ဆိုလို့ရှိရင်အရင်ဆုံးမိမိကိုယ်ကိုကျန်းမာရေးကောင်းကောင်းဆိုတာကိုစစ်ဆေးသင့်ပါတယ်အဲ့ဒီခါလေးကြောက်လို့ရှိရင်လည်းကျွန်တော်ဒီကျန်းမာရေးမကောင်းလို့ခီးထွက်တဲ့ခါလေးလည်းရှိတတ်ပါတယ်အဲ့လိုမျိုးဆိုလို့ရှိရင်လည်းကျွန်တော်ကျန်းမာရေးကောင်းမှုအောင်ဘယ်လိုမျိုးဒေသတွေကိုသွားမယ်ဆိုတာကိုရွေးချယ်ပြီးတော့ဒီဒေသရောက်တဲ့အခါမှာကျန်းမာရေးကောင်းအောင်လည်းဒီစိတ်ပစ္စည်းမှုကင်းဝေးအောင်လို့ဒီနေသင့်ပါတယ်အဲ့တော့ကျွန်တော်ပြောချင်တာကတော့တကယ်လို့အဲမိမိတို့ခီးထွက်ဖို့စီစဉ်ရှိရဆိုလို့ရှိရင်ကိုယ့်ကိုယ်ကိုပြန်ပြီးတော့စမ်းသစ်ကြည့်ပါငါဟာလက်ရှိမှာကျန်းမာရေးကောင်းနေလားဒါမှမဟုတ်လို့ရှိရင်ကိုယ့်ခန္ဓာစင်းသင့်ဖြစ်နေလားအဲ့လိုမျိုးကိုကိုကိုလုံးဝလက်မထောင်တယ်ဆိုတော့မှလာခီးထွက်ဖို့ဆိုတော့အကြံပေးနေပါတယ်ဆက်လက်ပြီးတော့နံပါတ်3ချက်ကိုကျွန်တော်ပြောပြအောင်နံပါတ်3ချက်နည်းပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီကိုသွားမဲ့ဒီခီးစဉ်နဲ့ပတ်သက်ပြီးတော့လိုအပ်မဲ့ပစ္စည်းကိုကျွန်တော်လစ်လုပ်ဖို့လိုပါတယ်နောက်ဥပမာအခုလိုမျိုးကျွန်တော်စောင်းရည်ဒီကာလဆိုလို့ရှိရင်ကျွန်တော်ဒီပို့ပြီးတော့ဒီအနည်းငယ်လေးစောင်းယူသွားဖို့လည်းလိုမယ်အဲ့နောက်ပြီးတော့ကျွန်တော်စေးဝါးတွေနောက်ပြီးတော့ဝေးအထဲဒီနောက်ပြီးတော့ခုတုံးပြမဲ့ဒီအရေးကြီးတဲ့ပစ္စည်းတွေစသဖြင့်ပေါ့ကျွန်တော်ခီးကြစီတော့ယူဆောင်သွားဖို့လိုပါတယ်အဲ့တော့ပစ္စည်းတွေတဲတဲ့အခါမှာလည်းကျွန်တော်ကအဓိကအဲခုအတွက်အရေးကြီးရဲ့မဖုံးလို့လိုမျိုးအသွင်ကျိုးလို့လိုမျိုးဒီ laptop လိုမျိုးဟာတွေကိုတည်တံ့ခွဲကြပြီးတော့ကျွန်တော်ထုတ်ပိုးဖို့လည်းလိုပါတယ်ဗျအဲအလုံးထုတ်ပိုးလိုက်မယ်ဆိုလို့ရှင်လည်းခီးထွက်တဲ့အခါမှာကျွန်တော်ပြန်လဲရှာပွင့်ရအနေနဲ့ကြန့်ချာသွားနိုင်ပါတယ်အဲ့တော့ကျွန်တော်အရေးကြီးရဲ့ပစ္စည်းတွေကိုတည်တံ့ထုတ်ပိုးပြီးတော့ကျွန်တော်ဒီ list လေးလောက်ထားဖို့လိုပါတယ်အဲ့လစ်လောက်တိုင်းအကျိုးကျေးဇူးကဘာကောင်းလဲဆိုလို့ရှိရင်ကျွန်တော်ခီးပြန်လာတဲ့အခါမှာကုပ္ပစီရီကဒီအဲဘာတွေပျောက်ရှားခဲ့လဲအဲတချို့ဒီခီးရရှိသွားတဲ့တွေဆိုပို့ပြီးတော့ရေးကြည့်ပါတယ်ဒါလစ်လောက်တားမှလာရင်ကုပ္ပစီနဲ့ပြန်တိုက်ပြီးတော့ဒါပစ္စည်းချင်ခင်လားမချင်ခင်လားဆိုတော့ကျွန်တော်စစ်ဆေးလို့ရရလည်းဖြစ်ပါတယ်ဗျသူပြတော့ဒီအိတ်ခဲရည်သွားတဲ့အခါမှာဘလို့ပစ္စည်းမျိုးလွဲတယ်ဆိုတော့ကျွတ်တင်စဉ်းစားပြီးတော့အကြီးကြီးနဲ့ကျွန်တော်ဆောင်ရွက်ဖို့အချိန်ပေးချင်ပါတယ်အဲ့တော့အခုပဲကျွန်တော်ခီးသွားမယ်လို့ဆုံးဖြတ်ပြီးဆိုလို့ရှိရင်တော့ကိုဘယ်ပစ္စည်းတွေတည်သွားမယ်ဆိုတော့ချာရေးကြည့်လိုက်ပါဗျThank you.
မလေးရှားနေနေဆိုလို့ရှိရင်တော့ဒီအလှဖကြိုက်တဲ့သူတွေအတွက်အထူးသတိပြုစရာအချက်ကလေးဖြစ်ပါတယ်။အဲ့ဒါတော့ကိုယ့်ရဲ့ဒီ skin care တွေနော်ကိုယ့်ရဲ့ဒီခန္ဓာကိုယ်ကာကွယ်မဲ့ပစ္စည်းတွေကိုတဘာတည်းယူဆောင်သွားဖို့လိုအပ်ပါတယ်ဗျ။ Lanky မှာဝယ်ယူမယ်ဆိုတဲ့စိတ်ကူးမျိုးကိုကျွန်တော်မေ့ပြလိုက်ဖို့လိုပါတယ်။ဘာလို့ဆိုတော့ကျွန်တော်တို့ Tommy Key ကဘလူးနီယာဆိုတာကိုကျွန်တော်တို့ကဒါခံမှန်းလို့ရနိုင်တယ်အခါတကယ်ကြရင်ကျွန်တော်ကိုယ်ဝယ်ချင်တာဝယ်လို့မရတဲ့အနေအထားကြီးကြုံတတ်ပါတယ်။အဲ့ဒီကဒီကိုယ့်ရဲ့ skin care နဲ့ life ဖြစ်နေမဲ့ဒီ product တွေနောက်ပြီးတော့ကျွန်တော်တို့ဒီစေဝါအစပေါ့နော်ကိုလိုအပ်မဲ့တဲ့ညာလေးဒီပါးလေးပြန်ဆောင်သွားဖို့လိုပါတယ်အဲလမ်းမှာတွေ့မှဝယ်လိုက်မယ်ဆိုတဲ့အားမျိုးကကျွန်တော်တို့တော်တော်ဒါတစ်ခါလေးကြာရင်ခက်ခဲဖြစ်သွားနိုင်ပါတယ်ဗျအဲ့တော့နောက်တစ်ခုကအရေးကြီးတာတစ်ခုကကျွန်တော်တို့ဒီခီးသွားတဲ့အခါမှာဒီကို့အတွက်တကယ်ပေါ့နော်ဟိုမရှိမဖြစ်လိုအပ်တဲ့ပစ္စည်းမျိုးတွေကိုဒီပါးလေးပြန်ဆောင်သွားဖို့ကျွန်တော်အကြံပေးချင်ပါတယ်အဲအလေးစလို့လုပ်တဲ့လုပ်ရတဲ့အတိုင်းကကျွန်တော်တို့တစ်ခါလေးကြာရင်နှောင့်နှေးတတ်ပါတယ်အဲ့အတွက်ပျော်ရွှင်စရာကောင်းတဲ့ခီးတစ်ခုပြဖို့အတွက်ဆိုလို့ရှိရင်တော့ကို့အတွက်အရေးကြီးတဲ့ຢာရီမှန်တယ်မဟုတ်ဘူးကိုလေးမကောဆောင်သွားပါဘူးကျွန်တော်ကတော့တစ်ခါလေးအကြံပေးတိုက်တွန်းချင်ပါတယ်ကျွန်တော်တို့ဆုံးချက်ကိုထပ်ပြီးတော့ပြောပြပေးပါဦးပြည်သူများခင်ဗျာခုဆိုလို့ရှိရင်တော့ကျွန်တော်တို့ဆောင်းရည်မှာခီးတော့တဲ့အခါမှာဘယ်လိုမျိုးအချက်ကလေးတွေတည်တည်နေဆိုတဲ့ပတ်သက်ပြီးတော့ဒါပြန်ဆက်ပေးတာပါခုဆိုလို့ရှိရင်ဒါနောက်ဆုံးချက်ကိုရောက်ရှိလာပါပြီအဲနောက်ဆုံးချက်ကတော့ကျွန်တော်တို့ဒါခီးတော့မယ်ဆိုလို့ရှိရင်ကိုတော့မယ်ခီးစင်နဲ့ပတ်သက်ပြီးတော့လုံခြုံစိတ်ချဖို့အတွက်ကိုဒါအရေးတကြီးခီးစိုက်တင်ပါတယ်ဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ဒါကိုယ်ပိုင်ကားနဲ့သွားတဲ့အခါမှာဖြစ်ဖြစ်အဲနောက်ဆုံးကျွန်တော်တို့ယထာတို့လေမြောင်းတို့နဲ့သွားတဲ့အခါမှာဖြစ်ဖြစ်ကျွန်တော်တို့ဒါစိတ်ဖြစ်အောင်ကိုယ့်ကိုယ်ကိုပေါ့နော်ဒီအာမခံလေးကိုကျွန်တော်ယူထားဖို့လိုပါတယ်အဲခန္ဓာကိုယ်မှာဆိုလို့ရှိရင်ကျွန်တော်အသက်အာမခံလေးအဲကိုယ်ပိုင်ကားဆိုလို့ရှိရင်စက်ပစ္စည်းကားနဲ့ပတ်သက်တဲ့အာမခံလေးကျွန်တော်တားရှိဖို့လိုပါတယ်ဒါကကျွန်တော်ခီးတစ်ခုထပ်တဲ့အခါမှာဒါတကယ်လို့မတော်မဆဖြစ်ခဲ့လို့ရှိရင်လည်းကိုယ့်အတွက်အဲစိတ်ဖြစ်တာပေါ့နော်နောက်ပြီးတော့ဟိုကျွန်တော်ခီးသွားတဲ့အခါမှာကိုယ့်အတွက်အန္တရာယ်ရှိနေတဲ့အရာတွေကိုကျွန်တော်ရှောင်ရှားဖို့လိုပါတယ်ဗျအဲတချို့နေရာတွေမှာဆိုလို့ရှိရင်ကျွန်တော်ဆောင်းရည်မှာဆိုလို့ရှိရင်ပေါ့နော်အရေးကြီးတာကျွန်တော်နေနေဆိုင်နေတဲ့အားမျိုးတွေအဲနောက်ပြီးတော့ဒီတောင်ပေါ်ကနေကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့တချို့နေရာတွေကအမတမအန္တရာယ်များနေတယ်လည်းရှိပါတယ်ပင်လယ်ကမ်းစလို့နေရာမျိုးမှာဆိုလို့ရှိရင်လည်းရေအတက်ကြတွေကဒါဒီလိုချိန်ဆိုပို့ပြီးတော့ကျန်းတယ်လို့ပြောရပါတယ်ဆိုတော့ကိုယ့်အတွက်အနေရှိတဲ့အရာတွေလည်းရှောင်ရှားဖို့လိုပါတယ်ပျော်ရွှင်စရာကောင်းတဲ့ခီးစဉ်တွေဖြစ်ဖို့အတွက်ကိုဒီလိုမျိုးအသေးစိတ်ချက်ကလက်ကလေးတွေကိုလည်းသတိထားပြီးဆင်နေရင်ကျွန်တော်ခီးစဉ်တောက်လျှောက်ပျော်စရာကောင်းမယ်လို့ကျွန်တော်တော့ပြောနေပါတယ်ခင်ဗျာပိတ်တရီကိုစောင်းရံဒီခီးသွားတဲ့အခါမှာတည်ထားတဲ့ချက်ကလေးတွေကိုကျွန်တော်ကမျှဝေပေးခဲ့ရလဲဖြစ်ပါတယ်ခင်ဗျာအဲ့တော့ပိတ်တရီကလည်းဒီချက်တွေကိုသိရှိပြီးသားလို့ကျွန်တော်ထင်ပါတယ်အဲ့တော့ကိုတည်ထားတဲ့ချက်ကလေးတွေကိုပြန်လည်းမျှဝေခြင်းနဲ့ဆိုလို့ရှိရင်လည်းကျွန်တော်တို့ရဲ့ comments box ကနေပြီးတော့ comment တွေပေးခဲ့နေပါတယ်ခင်ဗျာနောက်တစ်ပတ် essential tip for traveling season ကနေပြီးတော့ဘယ်လိုမျိုးဒီ travel tip နဲ့ပတ်သက်တဲ့ကြောင်းလေးကိုတက်ဆက်ပေးမလဲဆိုတော့ဒီ season ကနေပြီးတော့စောင့်နေကြည့်ရှုအားပေးနေပါတယ်။ခီးသွားခြင်းကိုနှိမ့်သက်တဲ့သူတွေအားလုံးဒီ season လေးကိုအားပေးနိုင်မယ်လို့ပြောနေပါတယ်ခင်ဗျာ။ကျွန်တော်နာမည်လေးမိုးစပါအားလုံးကိုအထူးပဲရှိစေတည်ရှိပါရစေ။